눈이를 띄어서 때리는데 아 때리시 이거 내가 그러나 저너로 제주로 장원은 저너 대신 큰이야나 피아의 강력 친구 저너로 살려드려마 조자부인 더 몇십 발에 제주로 장 저너로 저너로 아는 번호 대신 큰이야래 누구보다 장나 큰이야래 다 피아신 제주로 장 외치대 피아신 번호 나만으로 다루어 봐서 세봉지 봐세 아멘 디니아 크리스마스 라야 이제 아노가 저너로 크리스마스 데이나로 뽑아오 크리스마스 데이나로 저너로 야다 피노 짜나래 보노 야다 피 저너 빠오 켜레 아티노마 크리스마스 마마 패시 나바노 크리스마스 데이나이 데 와이나나마네 발레서 파데나레서로 디 에디 베비 제수스 본네 아짱노 에디 본네 아짱 본네 아짱마리 피로마 시세 오마텟나이노 에디 데나리 저너 짜라 와네 비노 그리고 노벤발라 소유네 저러 빠오 니게레 아티노 노벤발라 마소에 발레 발루타 마타레 소로 크리에 에인다미 다즈 လာလို့တတ်မှတ်ထားတယ်အဲ့ဒီလာမှာဆိုရင်ဘယ်ငါလက်တဲ့ဒေသနာတွေကခရစ်အိမ်တော်အကြောင်းကြီးပဲဆရာပြောက်လာတဲ့ဒီအကြောင်းနောက်ဆရာပြောက်လာတဲ့ခေါ်တဲ့ဒီအကြောင်းနောက်ဆရာပြောက်ခေါ်တဲ့ဒီအကြောင်းအဲ့ဒါတွေအွားပြောက်ပါခေါ်လဲဆိုတော့အာဒီအပတ်တော့ဒါတို့ဝနေပြီတရားနေတဲ့နာထောင်ပါနဲ့ခရစ်အိမ်တော်နဲ့ပတ်သက်ပြီးတော့ဘောနော်အဲ့ဒီအကြောင်းအဲ့လိုမျိုးမထအောင်ဘောနော်ဒီမှာ
အားရပါရကြီးအားပေးသွားတယ်အဲ့တော့ကျွန်တော်တက်တာမှာဆက်လက်ပြီးတော့မှကျွန်တော်တို့ကြားနာခြင်းအဖြစ်ကျွန်တော်တို့ယုံကြည်သူဖြစ်လာတယ်ဒါဖြစ်တယ်နော်ဒီကြားနာခြင်းအဖြစ်ယုံကြည်သူဖြစ်လာတယ်လို့ပဲကျွန်တော်တို့86နဲ့တက်တာမှာလည်းကျွန်တော်တို့ဘယ်လိုမျိုးအသက်ရှင်ရမလဲဆိုတော့အသက်တာနဲ့ပတ်သက်ပြီးတော့မှနည်းနည်းလေးဝေငှခြင်းနဲ့ကျွန်တော်ဒီမှာလက်ချင်မရတာတော်တော်ကြာပြီဆိုတော့ဒီနေ့တော့အပြည့်စွဲမှနေမယ်။လေကားပေါ်တော့မနော်မစွဲပါဘူး။နိုင်ဘက်တနိုင်လောက်ပါပဲနော်။နှစ်နိုင်လောက်တော့မရှိပါဘူးနော်။လုတ်ပါဘူး။နှစ်လစာတော့မဟုတ်ပါဘူးနော်။အဲ့တော့ကြောင့်ကျွန်တော်ရွေးချစ်ထားတဲ့စေတနာကိုကျွန်တော်ဖတ်ချင်ပါတယ်။မျိုးစင်းနဲ့အပင်နဲ့အတီးအကြောင်းဖြစ်ပါတယ်။မျိုးစင်းမှာကျွန်တော်တို့ဘယ်မှာတွေ့ရမလဲဆိုတော့ရှမာသဲအခန်းကြီး73မှာကျွန်တော်တို့အတူတူပါကြည့်မယ်ဆိုရင်အခန်းကြီး73အခန်းငယ်3ကနေကျွန်တော်တို့ဒီကိုယ်ချင်းကျွန်တော်တို့နည်းနည်းခဏဖတ်မယ်နော်ဒုက္ခဥပမာစကားများကိုမိမ့်မွတ်ဆိုတော်မူသည်ကမျိုးစေ့ကျဲသောသူသည်မျိုးစေ့ကျဲခြင်းကထွက်သွား၏အစိတ်ကိုကျဲသည်တွင်အချို့သောစေတို့သည်လမ်းနှင့်ကြသဖြင့်ငှက်တို့သည်လာ၍ကောက်စားကြ၏အချို့စေတို့သည်မြည်နေ၍ကြောက်ပုံများသောအရ၌ကြသဖြင့်မြေတိမ်သောကြောင့်ချက်ချင်းအပင်ပေါက်တော်လေနေထွက်တော်ခါဘူလောင်ဒီဖြစ်၍အမြင့်မဆွဲသောကြောင့်ညုံတော်ပျက်စီးခြင်းတို့ကြောင့်ကြာ၏အချို့သောအစေတို့သည်ဇူးပင်တို့တွင်ကြာသဖြင့်ဇူးပင်သည်ကြီးပွား၍ညင်းစေကြ၏အချို့အစေတို့သည်ကောင်းသောမြေ၌ကြာသဖြင့်အဆ30အဆ60အဆ100ပွားများ၍အတိတိကြ၏ကြားစရာနာရှိသောသူမိသည်ကကြားပါစေအာမင်နောက်ဘုရားတော်ဒီပိုင်းကတော့ဒီရှမတဲ့ခန်းကြီးခုနှစ်ဖြစ်ပါတယ်အခန်းကြီးခုနှစ်အခန်းငယ်16ကနေပြီးတော့မှ27တိဖတ်ချင်ပါတယ်ထိုသူတို့၏အကျင့်ကိုထောက်၍သူတို့၏သဘောကိုတည်ကြလိမ့်မည်စူပိ၌စပစ်တီးကိုစွတ်တတ်သောစူပိ၌တင်မောတဖန်ကြီးကိုစွတ်တတ်သောကောင်းသောပင်သည်ကောင်းသောသည်မကောင်းသောပင်သည်မကောင်းသောသည်ကိုတည်တတ်၏ကောင်းသောပင်သည်မကောင်းသောအသည်မကောင်းသောပင်သည်ကောင်းသောအသည်ကိုမတည်နိုင်ကောင်းသောအသည်ကိုမတည်သောပင်ရှိသမျှကိုခုတ်လဲ၍မိသည်သို့ချလိုက်တတ်၏တို့ဖြစ်နေသူ prophet တို့၏အချက်ကိုထောက်တော်သူတို့၏သဘောကိုတည်ကြလိမ့်မည်တခင်တခင်ဟုငါကိုလျှောက်တော်သူတိုင်းကောင်းဝင်နိုင်တဲ့ဝင်ရလိမ့်မည်မဟုတ်ကောင်းဝင်ဘုံ၌ရှိတော်မူသောငါခမည်းတော်၏အလိုကိုဆောင်တော်မူတာနှင့်ဝင်ရလိမ့်မည်အတော်နှုတ်ဘတော်အဖြစ်ရောက်စီတိုင်းဖြတ်ရှင်ကောင်းချီးပေးပါစေကျွန်တော်တို့ဒီနေ့မှာတော့ကျွန်တော်တို့ဆင်ခြင်ကြရလေးပေါ့နော်ကျွန်တော်ဆင်ခြင်ကြရလေးကျွန်တော်တယောက်ကိုတယောက်ဘုရားကဘာလို့ရှိလဲဆိုတော့တယောက်ကိုတယောက်သူတည်ဆုံးမဖို့ထက်တယောက်ကိုတယောက်ခွန်အားပေးတာဘုရားကပို့တော့လို့ရှိတယ်အဲ့အတွက်ကြောင့်ဒီနှုတ်ကပတ်တော်ကိုကျွန်တော်တို့ကြားနာတဲ့အခါမှာကျွန်တော်တို့ဘယ်လိုမျိုးအဆင့်မှာရှိနေလဲဆိုတာဒီမျိုးစေ့အဖြစ်ကျွန်တော်တို့ကိုကျွန်တော်ပြန်ဆန်းစစ်ကြကြရအောင်နော်ဘာလဲဆိုတော့ကျွန်တော်တို့ဒီအခုခေတ်ကမီဒီယာဖြစ်ဆိုတော့ကျွန်တော်တို့တကယ်ကောင်းတဲ့စီရာတွေတကယ်တကူပါဆောင်တဲ့ဟောပြောတဲ့ဒေသနာတွေကျွန်တော်တို့နားထောင်ချင်တယ်ဆိုရင်ကျွန်တော်တို့ YouTube မှာနားထောင်ရတယ်ကျွန်တော်တို့ဒီမှာရှိတဲ့ဆရာဆရာမတွေ၃ယောက်ကတော့ကျွန်တော်ဒီလိုမျိုးတကယ်စီရာကြီးတယ်လို့ကျွန်တော်တို့ဝင်စစ်လူတွေစိတ်နှလုံးတုတ်ချင်အောင်ဝင်ငှက်နိုင်ပေမဲ့ကျွန်တော်တို့ဒီလိုမျိုးဒေသနာတွေမီဒီယာအားဖြင့်ကျွန်တော်တို့ကြားနာနိုင်တယ်
ကျွန်တော်တို့ကတော့ကျွန်တော်တို့ရဲ့တင့်တလောက်ကျွန်တော်တို့ရဲ့တန်တလောက်ကျွန်တော်တို့ဖျားသုံးတလောက်ပဲကျွန်တော်တို့ဟောတတ်မယ်တချို့သောညီကူပေါင်းတို့တွေလည်းခွန်အားရချင်မှရမှာဖြစ်တယ်သို့တော်လည်းကျွန်တော်တို့ဟောပြောခြင်းဖြစ်ခွန်အားမရမီလေဒီမီဒီယာတွေမှာရှိတဲ့ဆရာတွေအများကြီးပဲခွန်အားရတဲ့ဆရာတွေကိုကျွန်တော်တို့ယူနားထောင်ခြင်းအပြင်ကျွန်တော်တို့အသက်တာကိုဆက်လက်ပြီးတော့မှပြုပြင်ဖို့ရလွတ်လို့တယ်သို့တော်လည်းပဲလူတယောက်ရဲ့အသက်တာကကိုယ့်ကိုယ်ကိုမပြုပြင်ချင်ဘူးဆိုရင်တလောက်ပဲတရားဟောကောင်းတဲ့ဆရာပဲဟောဖို့တလောက်ပဲပြောကောင်းကောင်းတလောက်ပဲတကူပါပါကိုကမှမခံယူချင်တာကိုကိုမခံယူချင်တော့ကိုပါရမှာလေပလောက်ပဲကောင်းကောင်းပါတကယ်ဟောတကယ်လူသိမ်းပေါင်းများစွာပြောင်းလဲနိုင်တဲ့ဆရာတွေပဲလာဟောပါစေဘူးကိုယ့်ရဲ့အသက်တာကိုမပြောင်းလဲချင်ဘူးဆိုရင်ဘလို့မှပြောင်းလဲစရာအကြောင်းမရှိဘူးဒါဟာဘယ်မှကြတဲ့မျိုးစီလဲဆိုရင်လမ်းမှာကြတဲ့မျိုးစီဖြစ်တယ်အပင်လည်းမပေါက်နိုင်ဘူးကြတာနဲ့စာတန်းနှုတ်စားသွားတယ်နော်ကြတာနဲ့ညက်ကတောက်သွားတဲ့မျိုးစီတွေဖြစ်တယ်အဲ့ဒီမျိုးစီကျွန်တော်တို့မဖြစ်ဖို့ရန်အတွက်အရင်ရေးကြည့်တယ်ကျွန်တော်တို့ရဲ့နှလုံးသားထဲမှာဓမ္မဒီဖရားရဲ့နှုတ်ကပတ်တော်ကျွန်တော်တို့ကြားနာတဲ့အခါမှာကျွန်တော်တို့အပင်ပေါက်ဖို့ရန်အတွက်လည်းဖုရားကအလိုရှိတယ်အဲ့ကြောင့်ကျွန်တော်တို့တရားတည်တနာကိုကျွန်တော်တို့နားထောင်တဲ့အခါမှာကျွန်တော်တို့တကယ်စိတ်နှလုံးပါလေနားထောင်ဖို့ရဲ့အတွက်ဖုရားကအလိုရှိတယ်စိတ်နှလုံးပါလေနားထောင်ဖို့မှာကြားပြီးမှပြီးသွားရောလားဆိုတဲ့အသက်တာမျိုးနဲ့ဖုရားအလိုမရှိဘူးကြားပြီးပြီးသွားလို့ဆိုတဲ့အသက်တာကအစစ်တစစ်ကကြောက်ပုံမှာကြာတယ်ထိုးစစ်ကကြောက်ပုံမှာကြာတဲ့အတွက်အပင်ပေါက်တော့ညာလည်းပဲနော်ကြောက်ပုံမှာဖြစ်တဲ့အတွက်နေစီတွေဘာမှမရှိတဲ့အတွက်အပင်တစ်ပင်ဟာနေပူတဲ့အခါမှာနော်အလောကတဲ့ရဲ့ဒီပူလောင်ချိတ်ထုတ်ခံရတဲ့အခါမှာဒီနှုတ်ကပတ်တော်စိတ်နှလုံးထဲမှာဒီတွင်းထားတဲ့နှုတ်ကပတ်တော်ကတော့ပျောက်ပြေသွားမှာဖြစ်တယ်ကျွန်တော်တို့အသက်တာမှာတချို့လူကပါရှိတယ်ဆိုတော့နှုတ်ကပတ်တော်ကြားတဲ့အခါမှာငါလက်လျှောက်အသက်ရှင်မယ်ငါလုံကိုလုံမယ်ဆိုပြီးတော့မှအားရပါရတဲ့ဒီဖျားလုံးနဲ့ကထွက်သွားတယ်သို့တော်လည်းပဲဒီ parking lot ရောက်တဲ့ခါမှာဒီနှုတ်ကပတ်တော်တွေကပါလဲဆိုတော့မေ့သွားဘူးလိုက်ရှောက်အသက်ရှင်ဖို့ဆိုတော့ဝေးသေးအဲ့လိုမျိုးတက်တာနဲ့ဆက်လက်ပြီးတော့မှအသက်ရှင်ဖို့ရင်တွေ့လဲဖျားလို့မရှိဘူးเนาะချစ်တော်ကြီးကောင်တို့ဒါကျွန်တော်တို့ကိုကျွန်တော်တို့တက်ကိုတက်ဆုံးမလာမဟုတ်ပါဘူးတက်ကိုတက်ပြန်လဲပြီးတော့မှခွန်အားပေးခြင်းဖြစ်တယ်တက်ကိုတက်ပြန်လဲပြီးတော့မှတတိပေးခြင်းဖြစ်တယ်ဒါကြောင့်ဆိုတော့တရားမှလူကတရားမှမပြည့်စုံတဲ့အတွက်တက်ကိုတက်ဆုံးမဖို့တဲ့တက်ကိုတက်ခွန်အားပေးခြင်းကပို့ပြီးတော့မှနှစ်သက်စရာကောင်းပါတယ်အဲ့ဒါကြောင့်ဒီတက်တဲ့မျိုးစင်ကဘယ်မှာကြတဲ့မျိုးစင်လဲဆိုတော့များတယ်များတယ်ကျွန်တော်တို့များသောအဖြစ်လူရီယာတက်တာကဒီစူးဒေါ်ထဲမှာကြတဲ့မျိုးစင်လိုမျိုးတက်တာနဲ့ကျွန်တော်တို့သွားနေတာများတယ်ထိုတက်တာမှာကျွန်တော်တို့ရှိနေသလားထိုတက်တာကဘာကိုပြောတာလဲဆိုတော့ကျွန်တော်တို့နှုတ်ဘက်ကိုနားထောင်ပါရဲ့နှုတ်ဘက်ကကျွန်တော်တို့ထဲမှာအမြင့်ဆွဲပါရဲ့အပင်ပေါက်ပါရဲ့တိုးတော်လဲလောကရဲ့ PC နှိမ့်ဆက်ခြင်းလေအလုံးရဲ့ PC နှိမ့်ဆက်ခြင်းလေနော် appointment ရဲ့ PC နှုတ်ဆက်ခြင်းလေကျွန်တော်ဖိမန့်ရဲ့ PC နှိမ့်ဆက်ခြင်းလေကျွန်တော်တို့ပုံမှာပြလာတဲ့ခါကျတော့ဒီနှုတ်ဘက်တော်တွေကဆက်ပြီးတော့မှမကြီးွားနိုင်ဘူးဆက်ပြီးတော့မှမရှင်တန်နိုင်ဘူးအတိတ်ကဘုံမပြောနဲ့ကြီးွားမှုရဲ့အတွက်ဒီစူးတော်တွေကမျိုးစိတ်လေဖြစ်နေတဲ့အတွက်စူးနေကြတဲ့အရာတွေတက်ရတယ်ကျွန်တော်တို့ဂျွမ်ပါနေတဲ့အခါမှာကျွန်တော်တို့တွေ့ဘူးပါလေနော်အပင်တပင်ကဥပမာကျွန်တော်တို့ငပြောပြတဲ့ပင်စလိုက်တယ်ထားပါတော့ဒီငပြောပြင်ကခြုံအုပ်သွားပြီဆိုရင်အဲ့ငပြောပြင်ကလေကြီးလာဖို့ရနေနေတာပိန်ချုံပြီးတော့မှအသီးလည်းမကြီးနိုင်တော့ဘူးသူနည်းလည်းကောင်းပဲဘုရားယေရှုခရစ်တော်ကျွန်တော်တို့နှုတ်ကပတ်တော်ပြီးသွားတယ်ဒီသူကဥပမာလေးပြောသွားတာကျွန်တော်တို့ရှင်းရှင်းလေးပဲဖြစ်တယ်ဒီလောကအမှုရာတွေမှာကျွန်တော်တို့နော်အနှစ်မမခံဖို့ရန်အတွက်နှုတ်ကပတ်တော်ကျွန်တော်စိတ်လုံးထဲမှာအရှင်းတန်ပြီးတော့မှကြီးထွားလာဖို့ရန်အတွက်ဘုရားကအလိုရှိတယ်ဒီလောကပစ္စည်းနှိမ့်ဆက်ခြင်းကိုကျွန်တော်တို့ဦးစားပေးလိုက်လို့ရှိရင်ဒီလောကပစ္စည်းနှိမ့်ဆက်ခြင်းကကျွန်တော်တို့အုပ်သွားမှာဖြစ်တယ်နှုတ်ကပတ်တော်ကရှင်တော့လေရှင်တော်တော့ရှင်တယ်တော်တော်လေအားမရှိချိနေသွားတဲ့နှုတ်ကပတ်တော်အရှင်းနေတာဖြစ်မယ်အဲ့တော့ကြောင့်အိုင်ကြီးနေသွားနဲ့နှုတ်ကပတ်တော်ရှင်နေခြင်းမဟုတ်ပဲနဲ့အိုင်ပြေဝါသွားနဲ့နှုတ်ကပတ်တော်ရှင်နေဖို့ရန်အတွက်တရားသခင်ကအလိုရှိတယ်။ဘာလို့ဆိုနှုတ်ကပတ်တော်ထဲမှာပြောထားတာကိုကျွန်တော်ပြောတဲ့ဆိုတော့မယုံနဲ့နှုတ်ကပတ်တော်ပြောတဲ့ဆိုတော့ယုံမှာချစ်တော်ကြီးကမှတော်မှတော့နော်အဲ့ဒါကြောင့်စူရိုတွေကဒီအပင်လို့မျိုးလေးမှာကျွန်တော်တို့ဒီအသက်တာနဲ့အသက်ရှင်နေမယ်ဆိုရင်ဒီဖိမန့်နဲ့ပစ္စည်းနှိမ့်ဆက်ခြင်းတော်လည်းကောင်းအလုံးတည်းရဲ့ပစ္စည်းနှိမ့်ဆက်ခြင်းတော်လည်းကောင်းဒီအမျိုးမျိုးသောလောကအရာတွေက PC နှိမ့်ဆက်ခြင်းအဖြစ်တော်လည်းကောင်းကျွန်တော်တို့ရဲ့ဝိညာဉ်ရေးအတ္တကမကြီးစွာမရင့်ကျက်လာနိုင်အောင် PC နှိမ့်ဆက်နေတဲ့အရာဒီရှုပ်ရှက်ခတ်နေအောင်ပြုနေတဲ့အရာမျိုးကျွန်တော်တို့အရင်ဆုံးကျွန်တော်တို့ရှင်းထုတ်ပါမှာဖြစ်တယ်ဒီအပင်တစ်ပင်ကကောင်းကောင်းနဲ့ကြီးပွားလာနိုင်ဖို့ရန်အတွက်ကျွန်တော်တို့ဒီပေါင်းပင်တွေကိုကျွန်တော်ရှင်းထုတ်မှပဲဒီအပင်ကကောင်းကောင်းကြီးပွားပြီးတော့မှအတိအကျမှဖြစ်ပါတယ်ကောင်းသော
မြေမှာကြာတဲ့နှုတ်ကပတ်တော်ကဘယ်လိုလဲဆိုတော့ကောင်းတဲ့မြေမှာကြာတဲ့နှုတ်ကပတ်တော်အရင်နေတယ်ဥက္ကမပါလဲဆိုတော့ကောင်းတဲ့မြေမှာကြာတဲ့နှုတ်ကပတ်တော်အပင်ပေါက်တယ်သူများကိုပြန်လဲပြုံးမဝေငှနိုင်တယ်ဒါကကောင်းသောမြေမှာကြာတဲ့အစစ်ဖြစ်တယ်ကျွန်တော်တို့ထိုကဲ့သို့ကောင်းသောမြေမှာကြာပြုံးမအပင်ပေါက်ပြုံးမအသီးသီးမှုရဲ့ဘုရားကအလိုရှိတယ်အချိန်လဲတည်နေပြီနော်ကျွန်တော်တို့အခုအချိန်ကနော်ယေရှုခရစ်တော်လေးကကျွန်တော်တို့အတွက်မွေးဖွားလာတယ်ယေရှုခရစ်တော်လေးကကျွန်တော်တို့အတွက်လောကကနေမှာသင်ခံပွဲအတွက်မွေးဖွားလာတယ်ယေရှုခရစ်လေးကိုပဲကျွန်တော်တို့အဲပြောရရှိဖြစ်တယ်နော်ယေရှုခရစ်ကိုတင့်အထက်မှာမွေးခိုင်းမှာယေရှုခရစ်တင့်အထက်မှာမွေးခိုင်းမှာတနေ့လာလဲယေရှုခရစ်တင့်အထက်မှာမွေးခိုင်းမှာနှစ်နှစ်လာလဲယေရှုခရစ်တင့်အထက်မှာမွေးခိုင်းမှာယေရှုခရစ်ကဘယ်တော့မှမွေးပြီးတော့ပြန်တည်သွားတာလည်းမသိဘူးနော်စိတ်လုံးထဲမှာအဲ့လိုမျိုးမဖြစ်ရတော့ဘူးယေရှုခရစ်ကမွေးဖွားပြီးတော့မှကျွန်တော်တို့ကြီးထွားပြီးတော့မှရင့်ကျက်ပြီးတော့မှအတိအမှုရဲ့အတွက်အချိန်တန်နေပြီနောက်ဆုံးသောအချိန်ကာလလည်းရောက်နေပြီ rapture လည်းခရစ်ကိုကြောင့်ပြောသလိုနော် left behind ဆိုတဲ့ movie လည်းကျွန်တော်လည်းကြည့်ဘူးတယ်အဲ့ဒီမှာတော့ left behind movie ကတော့ကျွန်တော်တို့ကြည့်မယ်ဆိုတော့ကျွန်တော်တို့အားလုံး mess up ဖြစ်နေတာကျွန်တော်တွေ့ရမယ်နော်သို့တော်လည်းပဲကျွန်တော်တို့ဒီနေ့ဒီချိန်ဒီနာရီက rapture လာတဲ့นี่แหละဖြစ်နိုင်တယ်သို့တော်လည်းပဲ rapture မရောက်သေးဘူးဆိုလဲထားပါတော့เนาะနောက်ဆုံးတော့နေ့ရဲ့အချိန်ကာလ second coming ဆိုတာလည်းဖြစ်နိုင်တာပဲဟိုတနေ့ကကျွန်တော်တို့သွားတဲ့အခါမှာဘယ်သူလဲမသိဘူးပြောတယ်เนาะပြောနေတာပဲလေညပေါ်ဟိုးညပေါ်နဲ့ထောင်ကလေးကပြောနေတယ်လေယေရှုခရစ်တော်ပြန်ကြွလာခြင်းဒီပြန်ကြွလာခြင်းဒီဒီတဲ့ညပေါ်နဲ့ထောင်တော့ရှိနေပြီခုတည်းချင်းမလာသေးဘူးတဲ့နှစ်ပေါင်းနှစ်ထောင်ပဲဖြစ်ဖြစ်သုံးထောင်ပဲဖြစ်ဖြစ်ချစ်တော်ကြီးဘုရားကကျွန်တော်တို့နေ့ရက်အသက်တော်ကျွန်တော်တို့သိသလားကျွန်တော်တို့မသိဘူးကျွန်တော်တို့အမြဲတမ်း ready ဖြစ်နေရမှာဖြစ်တယ်အမြဲတမ်းကျွန်တော်တို့ ready ဖြစ်ပြီးတော့မှဒီနေ့ rapture ရောက်လာငါပါတော်ဖို့ရည်ကြီးတယ်ဒီနေ့နော် second coming ဖြစ်မလားငါ save ဖို့ရည်ကြီးတယ်ငါ save ဖို့နဲ့နော်အပင်ပေါက်ဖို့မှအတိအသိဖို့ရဲ့အတွက်ငါ save ဖို့နဲ့ငါနဲ့သက်ဆိုင်တဲ့ငါနဲ့သက်ဆိုင်တဲ့သူတွေအယောက်စီနဲ့ကိုယ်နဲ့သက်ဆိုင်တော့သူကိုယ်နဲ့များချစ်ပါဆိုတာပြရကံပြောထားတာကိုထို့ပြကြောင်းကျွန်တော်တို့စိတ်တက်ခါမှာကျွန်တော်တို့ကိုကျွန်တော်တို့ပဲအေးစင်းပြီးနေပြီးတော့မှဆက်လက်ပြီးတော့မှအသက်ရှင်ဖို့ရတော့ပဲမဟုတ်ပဲနဲ့ကျွန်တော်တို့နှုတ်ကပတ်တော်မသိသေးတဲ့သူများနှုတ်ကပတ်တော်ဝင်သားဖို့ရတော့အသက်တာပိုင်းမှာမသိသေးတဲ့သူများအသက်တာပိုင်းမှာဝင်သားဖို့ရတော့ဘုရားသခင်ကအလိုရှိနေပြီးအချိန်နဲ့တန်နေပြီးချစ်တော်ကြီးပေါ်တော့ကျွန်တော်တို့လှုပ်ဆောင်ကြရအောင်ကျွန်တော်တို့လှုပ်ဆောင်နိုင်ပါလေကျွန်တော်အားလုံးကအကုန်လုံးကပြောနိုင်ဆိုနိုင်ကြတယ်အကုန်လုံးကမြန်မာလူဝင်ကြတယ်ကြတယ်ကိုဝင်ကနေတဲ့အပိုင်းလေးမှာကိုဝင်ကနေကြပါကိုအသက်တာအပြည့်အသက်ရှင်ကြနေတဲ့အပိုင်းမှာအသက်တာအပြည့်အသက်ရှင်ကြပါချစ်တော်ညီမတော်တို့ဒီအချိန်ကနောက်ဆုံးသောနေ့ရက်ကာလချင်းရောက်ရှိနေပြီဖြစ်တဲ့အတွက်ကျွန်တော်အသိပြင်ထားမှာနောက်ဆုံးသောနေ့ရက်ကာလချင်းဆိုတာကဘာကိုပြောတာလဲဆိုတော့ rapture လည်းဖြစ်နိုင်တယ် second coming လည်းဖြစ်နိုင်တယ်ကျွန်တော်တို့ရဲ့အသက်တာနောက်ဆုံးနေ့ရက်လည်းဖြစ်နိုင်တယ်ကျွန်တော်အသက်တာဘယ်နေ့မှာချုပ်ငြိမ်းလဲဆိုတော့မှကျွန်တော်တို့ကမသိနိုင်တာဟုတ်ထို့အတွက်ကြောင့်ဒီအသက်တာမချုပ်ငြိမ်းခင်မှာကျွန်တော်တို့အမြဲတမ်း ready ဖြစ်နေရမှာ second coming အတွက်ကျွန်တော်အမြဲတမ်း ready ဖြစ်နေရမှာကိုရောပြန်လာရင်ဒီနေ့ကျွန်တော်ကတော့ ready ပဲဆိုတဲ့အသက်တာမျိုးနဲ့ဖြစ်နေရမှာဖြစ်တယ်ပြီးတော့မှအပင်ဒီပင်ကိုကြည့်ချင်အဖြစ်အသီးကိုကြည့်ချင်အဖြစ်အပင်ရဲ့သဘောကိုသိနိုင်တယ်တဲ့ဒီမှာရေးထားတယ်နော်သူတို့ရဲ့အချက်ကိုထောက်ပြတယ်သူတို့ရဲ့သဘောကိုလည်းသိကြနေပြီစူမင်နိုင်စပစ်တီကိုစွတ်တတ်တယ်လို့စူမင်နိုင်တင်မောတဖန်ကြီးကိုစွတ်တတ်တယ်လို့တဲ့ခရစ်တော်ယေရှုကကျွန်တော်အထင်းမှာရှိမယ်ဆိုရင်ကျွန်တော်ပါဇက်တဲ့ကထွက်လာတဲ့စကားကအဆင်းတဲ့စကားဖြစ်လို့မလားမဖြစ်ဘူးကျွန်တော်ပါဇက်တဲ့ကထွက်လာတဲ့စကားကအဆင်းတဲ့စကားတော့သူများကိုပြစ်မှားတဲ့စကားသူများတမန်များကိုပြစ်မှားတဲ့စကားဖြစ်နေသေးတယ်ဆိုရင်ခရစ်တော်ကကျွန်တော်အထင်းမှာမရှိသေးဘူးခရစ်တော်ကျွန်တော်တဲမှာမရှိသေးရင်ကျွန်တော်က second coming လာလေကျွန်တော်မစိတ်ဘူး rapture လာလေကျွန်တော်မပါပါဘူးအဲ့ဒါလေးကိုကျွန်တော်စင်ချင်ဖို့ရတဲ့အရာရေးကြီးရဲ့ချစ်တော်ညီကိုမှတော့ကျွန်တော်အထက်မှာပါရှိနေလေကျွန်တော်အထက်မှာရှိတဲ့အရာကကျွန်တော်နှုတ်ကနေထွက်လာမှာဖြစ်တယ်ကျွန်တော်အထက်မှာနှုတ်ကပတ်တော်ရှိတယ်ဆိုကျွန်တော်အထက်ကနေနှုတ်ကပတ်တော်ဖြစ်လာထွက်လာမှာဖြစ်တယ်ကျွန်တော်အထက်မှာခရစ်တော်ရဲ့ချစ်ခြင်းမေတ္တာရှိတယ်ဆိုကျွန်တော်အထက်ကနေခရစ်တော်ရဲ့ချစ်ခြင်းမေတ္တာထွက်လာမှာဖြစ်တယ်ကျွန်တော်အထက်မှာမနာလိုမုန်းကြည့်ခြင်းတွေရှိတယ်ဆိုကျွန်တော်ရဲ့နှုတ်ဆောင်ပါးစပ်ကမနာလိုမုန်းကြည့်တဲ့စကားတွေပဲထွက်လာမှာဖြစ်တယ်ချစ်တော်ညီကိုတော်တို့ဒီနေ့ကျွန်တော်အသက်တာပြင်ဆင်ခြင်းကြီးရအောင်ကျွန်တော်နှုတ်ကနေပြုံးမှာဘာတွေထွက်လာလဲဘာစကားတွေထွက်လာလဲဘာအသက်တွေထွက်လာလဲဆိုတော့ကျွန်တော်ပြန်လဲပြုံးမှာကျွန်တော်တို့စကားတွေကျွန်တော်ပြန်လဲဆင်ခြင်းခြင်းအဖြစ်ကျွန်တော်တို့ကဘယ်လိုလုပ်လဲဆိုတော့ကျွန်တော်တို့ကောင်းကောင်းကြီးပြန်လဲပြုံးမှာဆန်းစစ်ဖို့ရတဲ့အချိန်လည်းရောက်နေပြီဆန်းစစ်ဖို့ရတဲ့လည်းဘုရားရှင်ကအလိုရှိနေတယ်အဲ့ဒီကြောင့်ကျွန်တော်တို့အတိတိမို့ရတယ်လေဘုရားရှင်ကအလိုရှိတယ်အတိတိတဲ့ခါမှာဗာတိလေကျွန်တော်တို့လုံနေတဲ့လုံဆောင်ချက်အတိတိပဲဖြစ်တယ်เนาะဝိညာဉ်ပဂတိရဲ့အကျိုးမူကချစ်ချင်းဝမ်းမြောက်ခြင်း
သစ္စာဆောင်ခြင်းလူမြတ်တဲ့ငွေချင်းကံကုန်ချုပ်တီးခြင်းเนาะအဲ့ဓာတွေကအတီးတွေဖြစ်တယ်ကျွန်တော်တို့တရားတော့ဟောမှာလူတရားပြောင်းလဲလာမှာဒါအတီးပါဆိုပြီးပြောဖို့တဲ့ကျွန်တော်တို့အခုရှိနေတဲ့အတ္တတာထဲမှာပြန်ပြီးတော့မှကျွန်တော်အပင်ပေါက်ပြီးနှုတ်ဘက်တော်အစိကြလို့နှုတ်ဘက်တော်ပင်ပေါက်ပြီးနှုတ်ဘက်တော်တီးပြီးပြောရွယ်အချိန်တန်နေပြီအဲ့ဒါကြောင့်ဒီအချိန်မှာကျွန်တော်တို့အရာစီတိုင်းအတီးတီးနိုင်ကြဖို့ရွယ်ကျွန်တော်တို့လှုပ်ဆောင်ကြရအောင်ဒီမှာပါပြောထားတယ်ကျွန်တော်တို့ကလည်းဖျားဖျားလို့ပြောပြီးတော့မှကျွန်တော်တို့စိတ်နှလုံးထဲမှာတကယ်ဖျားမရှိဘူးတခါလေကြာဖျားဖျားလို့ပြောနေဖျားရဲ့ကြေကြေချင်းချောင်းကိုပြောနေဖျားရဲ့ဒီကျွန်တော်တို့ဘလောက်ချစ်တဲ့အကြောင်းကိုကျွန်တော်ပြောနေပေမဲ့ဖျားရဲ့ချစ်ချင်းချင်းတာဖျားရဲ့ကြေကြေချာကျွန်တော်နှလုံးသားထဲမှာမရှိတဲ့အခါကျတော့နှုတ်ဘက်တော်ကလာတယ်တခင်တခင်ဦးငါ့ကိုရှောက်တော့သူတိုင်းကောင်းကင်နိုင်ငံတို့ငွေရနဲ့မြင်မှုမထင်နဲ့ကောင်းကင်ဘုံ၌ရှိတော်မူသောငါသမီးတော်၏အလိုကိုဆောင်တော်သူသည်ငွေရလိမ့်မည်တဲ့ဟာလေလုယာဖျားရှင်ရဲ့အလိုတော်ကျွန်တော်ဆောင်ဖို့လိုလားဆောင်ဖို့လိုတယ်ဖျားရှင်ရဲ့လိုတော်ကျွန်တော်ဆောင်ဖို့လိုတယ်ဖျားရှင်ရဲ့အလိုတော်ကိုမဆောင်ဘူးဆိုရင်ကျွန်တော်တို့အပင်ဖြစ်ပြီပဲလေအပင်ကအတိမတိတဲ့အပင်ဆိုရင်ဒီနှုတ်ဘက်တော်ထဲမှာပြောထားတယ်ဒီနှုတ်ဘက်တော်ထဲမှာပြောထားတာကဒီအတိမတိသောအပင်ရှိသမျှကိုခုတ်လဲ၍မီးထဲသို့ချလိုက်တတ်၏တဲ့ကျွန်တော်အတိမတိဘူးဆိုရင်ကျွန်တော်တို့မီးထဲကိုပဲထည့်ခံမှာဖြစ်တယ်ကျွန်တော်ယုံကြည်တယ်ပြောပြောမှာယုံကြည်ခြင်းခိုင်မာတယ်ပြောပြောမှာဒီယုံကြည်ခြင်းအပြင်ကျွန်တော်အသက်ရှင်ဖို့လိုတယ်အသက်မရှင်တဲ့ယုံကြည်ခြင်းကယုံကြည်ခြင်းအသိရှိဖြစ်တယ်ထို့ယုံကြည်ခြင်းကလည်းကျွန်တော်တို့ကဲဒီမဲ့ယုံကြည်ခြင်းမဟုတ်ဘူးထို့တော့ကြောင့်ကျွန်တော်တို့ယုံကြည်ခြင်းကအသက်ပါဖို့လိုတယ်ထို့ယုံကြည်ခြင်းမှာအသက်ပါမှသာလေကျွန်တော်တို့အတွက်နော်ဖခင်ကပြင်ဆင်ထားတဲ့နိုင်ငံတော်ကျွန်တော်တို့ဝင်စားမှာဖြစ်တယ်အဲ့တော့ကြောင့်ကျွန်တော်တို့အသက်တာမှာလည်းဆရာတွေအများကြီးကကျွန်တော်တို့သိချင်တဲ့နှုတ်ဘက်တော်တွေအမျိုးမျိုးပြောနေတတ်ကြပါပဲကဲတင်ချင်းဆိုတာဆုံးမှုရှိတာဆိုတာရှိတယ်လို့ပြောတဲ့ဆရာတွေလည်းရှိပါပဲကဲတင်ချင်းကဘယ်တော့မှဆုံးရှုံးမှုမရှိဘူးဆိုတော့ပြောတဲ့ဆရာတွေလည်းရှိပါပဲအပင်တို့ပင်ဆိုကမှုနော်ကျွန်တော်တို့အဲ့အသက်တာမှာဘုရားသခင်အလိုတော်အတိုင်းအသက်ရှင်မှသာလေဘုရားသခင်ကကောင်းကင်နိုင်ငံတော်ကိုဝင်စားရမယ်လို့ဘုရားကပြောထားတယ်ကျွန်တော်ယုံကြည်တယ်ဆိုရင်ချစ်တော်ညီမတော်တကယ်ယုံကြည်တယ်ဆိုရင်ကျွန်တော်တကယ်အသက်ရှင်ကြဖို့လိုပါတယ်ကျွန်တော်အသက်မရှင်လို့ပြောနေမှာမဟုတ်ပါဘူးဆက်လက်ပြီးတော့မှအသက်ရှင်ဖို့ရတဲ့ခွန်အားကြီးခြင်းဖြစ်ပါတယ်ဆက်လက်ပြီးတော့မှကိုယ့်ရဲ့နှုတ်ချပါးစပ်မှာထွက်လာတဲ့အရာတွေကဖခင်ရဲ့အလိုတော်နဲ့ညီတဲ့အရာတွေဖြစ်ဖို့ရတဲ့တန်ခိုးခွန်အားပေးခြင်းဖြစ်ပါတယ်အဲ့ဒါကြောင့်ကျွန်တော်အသက်တာမှာရှင်းဆက်ပြီးတော့မှရှောင်ရမယ်တက်တာမှာ80ပြောမှာကျွန်တော်တို့2015ပေါ့နော်2014ကိုတော့မယ်2015လည်းရောက်တော့မယ်ကျွန်တော်တို့အစည်းအဝေးတွေလည်းကျွန်တော်တို့ထိုင်မယ်ထိုးအမှုအရာတွေမှာကျွန်တော်တို့ဇာတိကိုဦးစားမပေးပဲနဲ့ဖရာခင်ပါအလိုရှိလဲဆိုတော့နှုတ်ဘတ်တော်တိုင်းကျွန်တော်တို့ဆက်ပြီးတော့မှာသွားနိုင်ဖို့ရန်ရှောင်နိုင်ဖို့ရန်အတွက်ခွန်အားပေးရှိတယ်ကျွန်တော်တို့ဒီနှစ်သက်မှာကျွန်တော်တို့အသက်တာဒီ2014ထက်ကောင်းတဲ့အသက်တာနဲ့ဆက်လက်ပြီးတော့မှာကျွန်တော်အသက်ရှင်ခြင်းအဖြစ်2014ထက်ကောင်းတဲ့ဒီဖရာတိခင်ရဲ့အလိုတော်ရှိတဲ့အတ္တနဲ့ဆက်လက်အသက်ရှင်ခြင်းအပြင်ကျွန်တော်တို့ပါဝင်ပြီးတော့မှလှုပ်ဆောင်ကြရအောင်ကျွန်တော်အတိပြီးကြရအောင်လို့အနည်းငယ်တိုက်တွန်းချင်တယ်ရှင်တော်ကြီးဘုရားတို့ဒီနေ့ Christmas ရဲ့လာရည်ဒီဖြစ်တဲ့ကဲတော့နော်ယေရှုခရစ်တော်ကကျွန်တော်တို့အားလုံးနဲ့ဝေဖွားလာတယ်ကျွန်တော်အားလုံးနဲ့ဝေဖွားလာရင်ကောက်ဘူးကျွန်တော်အားလုံးနဲ့သူကဒီအသက်ရှင်ပြသွားတယ်သူအသက်ရှင်ပြသွားတယ်သူဘာလို့ပြသွားလဲဆိုတာကျွန်တော်တို့တွေ့ရတယ်ပြီးတော့မှကရဏီလမ်းမှာသူကားလိုက်ရင်ထမ်းပြီးတော့မှသူနောက်ဆုံးမှဒီလက်ဝါးကတဲ့ပုံမှာသူအပြစ်မရှိပဲနဲ့နော်လူတွေကသူ့ကိုအပြစ်မရှိပဲနဲ့တပ်ဖြတ်ခဲ့ကြတယ်။သို့တော်လည်းသူပြောခဲ့တဲ့စကားတခုမှကျွန်တော်တို့အတွက်အရန်ကြီးကိုကျွန်တော်တို့ယူရမယ့်စကားလေးဖြစ်တယ်။သူတို့မသိလို့ပြုမိပါလား။ပြုမိတာကသူတို့ရဲ့အပြစ်ကိုလွတ်တော်မူပါဆိုပြီးတော့မှသူဆုတောင်းပေးတယ်။ချစ်တော်မူကိုမှတော့တို့ထိုစိတ်တော်လာကျွန်တော်တို့အကြောက်စီတဲ့ရှိနေကြပါစေ။သူဘာရဲ့အပြစ်ကိုလွတ်တော်မူရှိခိုးတော့မှာချစ်တော်ချစ်ချစ်တာရှိလို့မှာကျွန်တော်အပင်ပေါက်နေတယ်မဟုတ်ဘူးねအပင်ပေါက်လို့မှာအပင်ပြည့်တယ်ဖြစ်နေတယ်တော်တော်အချောင်းစီတယ်ကိုအပင်ချင်ပါတယ်ချာလာလို့ဆုံးမှာဆယ်ရက်ရောက်တဲ့တာရှိပါတယ်တော့ရပါတော့ကပတ်တော်ရေနေကျွန်တော်အထဲမှာဆူမချောတော့မာနာချောက်ခဲစားရှင်ထုတ်ပေးမှာမိုက်တူးစရာညာအစ်စနိုးရဲ့လုံးသားမိမဒီဩဇာအသီးများဝေစားဖို့ဂျုံတွေ့စေလို့မပြောလင်းငယ်မလုံးလာတဲ့အဖြစ်ပြည့်ပြည့်တကယ်ရဲ့လက်တော်နဲ့စိုက်ရုံမူပါ
mm-hmm.